ကိုတိုင်းရှီတောင်မြို့နယ်ထဲမှာဌာနဆိုင်ရာ site တစ်ခုကမြေကမ်းမတွေဖြိုချနေတာကြောင့်ကမ်းမပေးမှာနေထိုင်ကြတဲ့ဒေသခံတွေကြေးရွာထိခိုက်မှာကိုစိုးရိမ်နေကြပါတယ်ဒီသတင်းကိုမင်းညိုကပေးပို့ထားပါတယ်ရှင်ပကိုတိုင်းရှီတောင်မြို့နယ်အရင်နမယံဆက်စိတ်စိတ်ကန်းကိုမြမညီနန်းတဲ့သဘာဝတန့်ွေလုပ်ငန်းကကမ်းမတွေဖြိုချနေတာကြောင့်နမယံကြေးရွာကဒေသခံတွေကကြေးရွာကမ်းမဖြိုချသွားမှာကိုစိုးရိမ်နေကြတာပါမြန်မာရွာဟိုလမ်းကဘာမြေကြီးတွေကိုလာပြီးတော့တဲတယ်ဆိုတော့ထိုးမယ်စိတ်မယ်ဆိုတော့ကျွန်တော်တို့ရွာသူရွာသားတွေနဲ့တော့လက်မခံနိုင်ဘူးခင်ဗျအဲ့တော့ကျွန်တော်လာပြီးတော့ကိုက်ဝဲတာပါခင်ဗျဟိုဘောတိုင်းဒေသကြီးအတူတူပုံကိုတွေတော့လာပြီးတော့တို့တော့ကိုယ်စလို့ကျွန်တော်ခေါ်ရပါတယ်ခင်ဗျကျွန်တော်မှသူတို့ကတင်ပြလို့မရအောင်ကျွန်တော်တို့ဟိုနိုင်ငံတော်ထိတင်ပြဖို့ရှိပါတယ်ခင်ဗျအခုရေကြကြတယ်ကြောင့်မဟုတ်ရေတက်လာလို့ရှိရင်ကျွန်တော်မူလာတော့လည်းဒီတောင်ကုန်းဆိုတာမရှိခဲ့ဘူးဇက်စိတ်၃ခန်းလုံးကကာလာတော့လည်းဒီနေ့ရအခုလုံးကကဘာမရှိခဲ့ဘူးအခုလုံးကဘင်းကြီးဖြစ်ပြီးတော့အခုလုံးကအပေါ်မှာဆိုကဘာတွေတိုက်စားပြီးတော့အခုလုံးမြေပြိုခဲ့တယ်အခုဇက်စိတ်မတုံးတဲ့အချိန်ကျမှဒီကဘာတွေနဲ့ဒီတောင်ကုန်းတွေဆိုတာဖြစ်လာတယ်ဖြစ်လာတဲ့အချိန်မှဒီအသုံးပြုဖို့ဆိုပြီးတော့ဒီဥစ္စာတွေလမ်းဖို့မယ်ဌာနအနေနဲ့အသုံးမယ်ဆိုပြီးဒီကဘာတွေတက်ပြုတ်လို့ရှိရင်နောက်ရေတိုက်စားလာတဲ့ကမိုးရိမ်းပဲရေတက်လာတဲ့ကမှရွာတွက်ကိုထိခိုက်နိုင်တယ်မြမညီနန်းရဲ့သဘာဝတန့်ွေလုပ်ငန်းပြည်ချင်းနယ်မြေကစိတ်ကန်းကုန်တင်ကိုချလုပ်ဖို့အတွက်အခုကမ်းမတွေကိုဖြိုချနေတာလို့တာဝန်ရှိသူကပြောပါတယ်ကျွန်တော်တို့လက်ဆက်နဲ့စွမ်းအင်ဝင်းကြီးဌာနမြမညီနန်းရဲ့သဘာဝတန့်ွေလုပ်ငန်းကိုလည်းပြည်ချင်းနယ်မြေကျွန်တော်ဒီမှာပစ္စည်းတွေကိုကျွန်တော်ဒီမှာပဲတင်ချကျွန်တော်လုပ်တာရေအတက်ချဖို့မူတည်တော့ပါလေရေတက်လာရင်တော့ဒီဟိုမှင့်သွားတော့ရေကျရင်တော့ကျွန်တော်အခုလိုရေကျသွားတဲ့အချိန်ကျတော့ကျွန်တော်ကတင်မောကန့်ရင်ပစ္စည်းတင်ချရခက်တယ်ခင်ဗျာခက်တော့ကျွန်တော်နှစ်တိုင်းလည်းပဲဒီလိုပဲကျွန်တော်ဖြည်ပြီးကျွန်တော်တို့ဟိုအဆင်ပြေအောင်ဟာလောက်တာပေါ့လေအစိုးရဝန်ကြီးဌာနလို့ပဲကျွန်တော်လောက်တာမြေကမ်းမကိုအခုလိုပြပြတာကရေအရင်းမြစ်နဲ့မြေချောင်းများဖွင့်ပြတွေ့တဲ့ဦးစီးဌာနနဲ့သက်ဆိုင်ပေမဲ့အခုလုပ်ငန်းဆောင်ရွက်ချက်နဲ့ပတ်သက်ပြီးသူတို့အနေနဲ့ဘာမှမသိဘူးလို့ရေအရင်းမြစ်နဲ့မြေချောင်းများဖွင့်ပြတွေ့တဲ့ဦးစီးဌာနကတာဝန်ရှိသူကဒီပီပီကိုရှင်းပြပါတယ်ကွန်ပျူတာလည်းဆိုတော့အမှန်အဲ့လိုရှားဟိုပါပေါ့ရှားထားလိုက်တဲ့ဆိုရင်တော့တမျိုးပေါ့နော်ကျွန်တော်အနေနဲ့ဒါလုံးတင်ပြောင်းတယ်ဆိုတော့အခုကတော့ရောစရောဘာမှတော့ဟိုပါချောက်ထားတာပါညာတော့မရှိသေးဘူးလေကြီးရွာကအင်ဂျီ3ဟာကျော်ရှိပြီးမြစ်ကမ်းမရံမှာတည်ရှိပါတယ်ဇန်နဝါရီလဆန်းလောက်ကလေးကအခုလိုဘက်ဖိုးတွေစက်ကြီးတွေနဲ့မြစ်ကမ်းမကကမ်းမတွေကိုဖြိုချနေခဲ့ပြီးမြေကြီးတွေကိုကားကြီးတွေနဲ့တည်ဆောင်သွားပါတယ်မြေတွေဖြိုချနေတာတဖြည်းဖြည်းနဲ့ကြီးရွာနောက်ကိုကတ်လာတာကြောင့်ဒေသခံတွေကဇန်နဝါရီလ26ရက်နေ့ကရွှေတောင်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်မြခွန်ညိုရေအင်းမြင့်နဲ့မြေချောင်များဖွင့်ပြတွေ့တဲ့ဦးစီးဌာနတွေကိုအကြောင်းကြားပြီးဖြည့်ရှင်းပေးဖို့တောင်းဆိုခဲ့ကြတာပါကျွန်တော်မင်းညိုပါခင်ဗျာ